ကြိုက်နေတဲ့အတွက်မြန်မာနိုင်ငံရဲ့မြေပြန့်တွေအတွက်ဒေတာတွေမှာတစ်နှစ်ပတ်လုံးစိုက်ပျိုးနိုင်ပါတယ်မိုးရာသီမှာဆိုရင်တော့မေလနဲ့ဇွန်လများမှာမိုးရေကိုအားပြုပြီးတော့စိုက်နိုင်တယ်ဆောင်းရာသီမှာဆိုရင်ကျွန်တော်အောက်တိုဘာလနဲ့နိုဝင်ဘာလများမှာရေတွင်းစနစ်ကိုပြီးစိုက်ဖို့လိုပါတယ်မြေပြင်ဖို့အတွက်ဆက်သွားပါမယ်ရေစီးရေလာကောင်းမွန်တဲ့မြေနေရာကိုရွေးချယ်ပြီးထည့်ထိုးမယ်ထွန်ရက်ပြီးမြေကိုကျွန်တော်မြင့်အောင်ပြင်ဆင်ရပါမယ်ရေဝတ်တာစိုက်ပေါင်းတွေကိုတပေခန့်အမြင့်အောင်ကျွန်တော်ဖော်ပေးရမှာဖြစ်ပါတယ်စီးပွားပြေးစိုက်ပျိုးမယ်ဆိုရင်တော့တဒန်းနဲ့တဒန်းကျွန်တော်9ပေခန့်တပင်နဲ့တပင်ကို3ပေခန့်ခြားပြီးစိုက်ခြင်းပြုလုပ်ပေးရမှာဖြစ်ပါတယ်မြေပြင်စင်မှာပဲကျွန်တော်နွားချေးလဲ10စီးခန့်နေအစီး20လောက်ကိုတဧကနှုန်းနဲ့ထည့်ပြီးမြေကြီးနဲ့ဓမ္မအောင်ရုံးမပေးဖို့ချက်ဟင်းကားကိုကျွန်တော်မြေပေါ်မှာပဲဖြန့်စိုက်တာတဲ့